မိမယားဝေအောက်ချိတ်သိန်းအလုပ်လုပ်မင်မတော်ဘဝရောက်ရချင်းရွယ်ချက်စာရေးသူလှကေသူလှပြုမည်စိတ်ထားပါစေနာကောင်းလေမိမယားအောက်ကြတော်အလုပ်ဖြစ်စေတံပြန်ချိုးတရောက်မှုရှိသည်ပဝန်းကျင်ကအထင်သေးစေကမှုအကူအညီရရှိသောသူကမေတ္တာပို့သမှုကြောင့်ထိုသူတို့၏ဘဝသည်တဖြည်းဖြည်းပြည့်စုံလာသည်အထူးတဖြင့်တက်ကြီးသူတို့အာယုသည်သူမိဘလူကျွေးသူတန်ရှင်းရေးဝန်တန်းသူနာပြုစတော်သူတို့အပြင်မိမိအလုပ်ကိုတန်ဖိုးထားပြီးအခြားသူတို့အားအကျိုးပြုသူအလှပြုပင်သူဆရာဆရာမတို့လည်းပါဝင်သည်မိသည့်လုပ်ငန်းလုပ်ကင်ပါစေသူတို့အမြဲမကြတော့လုပ်ငန်းတိုင်းဒီလူတို့အကျိုးပြုလုပ်ငန်းဖြစ်ပါသည်အဓိကကစေနာပါဤစာရေးခြင်းအကြောင်းမှာလက်ကေသွေးညီမ၏ကုညီတတ်တော်စိတ်ထားကိုတွေ့စိတ်ကူးပေါ်ရေးသားဖြစ်သွားသည်လက်ကေသွေးကုညီတိုင်းမိမိတဲ့မင်မတော်ဘဝရပါစေဟုကုညီလူတိုင်းကိုဆုပေးလေးရှိသည်မေတ္တာပို့ပေးသည်ထို့ကြောင့်မေတ္တာပို့တော်သူတိုင်းလက်ကေသွေးတဲ့မင်မတော်ဘဝရကြသည်ပျော်ရွှင်ကြသည်လက်ကေသွေးတကိုယ်တည်းမှဘာမှတိတ်မလို့အပ်ပါအေဂျင့်စွာနေပြီးလူတွေကိုမိမိတော်မိမိတတ်တော်ပညာအလုံးကိုအသုံးချရေးကုညီနိုင်တဲ့လူလောကတွင်ဒီထိုင်ရာကျိုးနဲ့ဒီပျော်ရွှင်မှုများကြည့်တွေ့ကဘာမှာချစ်ချင်းပြစ်တီကုန်းပါလေ Every moment has per minute happy since be lucky the beauty school 28 February 2020 Friday 2:59 PM phone 0997883 6585 another phone 0996468847 4215 First Road Chagasan Road Tamwe Yangon Myanmar Thank you so much